ေမျိုးရဲ့စက်တည်ရေးဆောင်လေးစုတက်ပြောရွှေစံတော်စေတော်မြတ်ကြီးရဲ့တမိုင်ကြောင့်အားလုံးပဲမင်္ဂလာပါထွက်မဂဇင်းကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့အတွက်တက်ဆက်ပေးသွားမှာကတော့ပြည်မျိုးရဲ့စက်တည်ရေးဆောင်လေးစုတက်ပြောရွှေစံတော်ဘုရားကြီးကြောင့်ဖြစ်ပါတယ်လေးစုတက်ပြောရွှေစံတော်စေတော်မြတ်ကြီးဟာမြတ်စွာဘုရားတတ်တော်ထင်ရှားရှိစဉ်အချိန်တွေကတည်ထောင်ကိုးကွယ်ခဲ့တဲ့စေတော်မြတ်ကြီးတစ်စုပဲဖြစ်ပါတယ်ဘုဂုတိုင်းဒေတာကြီးပြည်မျိုးအရှိပိုင်းစင်စုရက်မြောက်ပိုင်းစံတော်ရှမဒုတ်တနအမည်ရှိတဲ့တောင်ကုန်းငယ်တစ်ခုရှိခဲ့ပူပါတယ်။အဲ့ဒီတောင်ကုန်းငယ်ပေါ်မှာမြာတိတင်အမည်ရတဲ့ဘုရားတဆူလည်းရှိခဲ့ပူပါတယ်။အခုချိန်မှာတော့မြာတိတင်ဘုရားဟာပြည်မျိုးရဲ့ဂုံဆောင်ရွှေစံတော်ဘုရားကြီးပဲဖြစ်ပါတယ်။ညံတော်မှာထီတော်မှာဖနက်တော်တတိယပစ္စယံတည်128ပေ85တောင်လုံးဘက်တော်88ပေရှိလက်မှာဖနက်တော်294ပေအတိအသေးရှိပါတယ်။ရွှေစံတော်စေတီတော်ရဲ့ရင်မြင့်တော်အရှိရောမှာဆိုရင်စုတောင်းပြေကုံနဲ့ရုပ်ွားတော်ကြီးနှစ်စုတရှိလို့နေပါတယ်။တမိုင်အရာပြည်ရွှေစံတော်ဘုရားကြီးဟာကကုတန်ဘုရားရှင်ရဲ့ဒုကုတ်တော်ဂောဏဂုံဘုရားရှင်ရဲ့အန်တကိုက်တင်ငန်းတော်ကတ္တပဘုရားရှင်ရဲ့ခပန်းတော်ဂေါတမဘုရားရှင်ရဲ့စံတော်လေးစုနဲ့နိတိတုံတို့ကိုထပနာကတည်ထားခြင်းဖြစ်ကြောင်းသိရပါတယ်။ဂေါတမမြတ်စွာဘုရားသခင်ဟာဘုရားတော်ဖြစ်ပြီးရှင်နေမြတ်မှာတော့မြမပြည်ကိုဒေသစာရေးကြွတော်မူခဲ့ရာအခုပကံမြို့အရှက်မှာပကံပြည်ကြီးဖြစ်လက်တဲ့ဤအရက်မှာတရေခိတရာပြည်သည်ဖြစ်လက်တဲ့စားတဲ့ဗျာဒိတ်စကားတွေမှွဲ့ကြပြီးနောက်ဇင်းညံကျုံကိုကြွတော်မူပါတယ်ဒီလိုနဲ့ကြွတော်မူလာစဉ်အေယာပထနဂမေကခတ်သိမ်းသောလူပေါင်းတို့ကိုကိုွယ်ရစေဖို့တွေးမြော်ပြီးဖျားရှင်ထံမှစံတော်တက်ကိုစွန့်ကြဲတနာတော်မူဖို့လျှောက်ထားခဲ့တယ်ဖျားသခင်ဟာနဂမေကိုမပေးဘဲသဝနာဘုံမိအရက်ကိုကုံသွဲသွားနေကြတဲ့အစ္စိကဗလိကကုံသွဲညီနောင်တို့ကိုသာပေးမယ်လို့မိန့်ကြကလက်ရလက်တော်မှာဦးကောင်းတို့ကိုတုံးတက်လေးကမှာတော့စံတော်လေးသူပါလာခဲ့အဲ့ဒီစံတော်တွေကိုနဂါမင်းဆက်သားခဲ့တဲ့ညကျုပ်တဲ့ထက်ကကိုယ်ပဲထိုက်သူဖူးတွေကသာသနာတည်ရှိမဲ့အရေးရောက်ပါကညကျုပ်ဟာလက်ဝါးတော်မှာပြန်တက်ပြီးတန်း90မြင်းနဲ့အရှက်မှရောင်ကြီးတော်မျိုးကတပင်ဝါပတိတာကွာအကြမှာရနာလေသူဝနာဘုံမင်းမှာပြန်လာကြတဲ့အစီကနဲ့ဖလိကနင်းအောင်လဲအေယာရီမြင့်ကြောင်ကိုဆန်တက်လာရာစံတော်ကျုပ်တရားကဏ္ဍကိုရောက်ချိန်မှာတော့ရွှေရောင်တဝင်းဝင်းနဲ့ထူးဆန်းတဲ့အချင်းယာရီကိုတွေ့မြင်ရကြောင်ကုန်းထက်ကိုတက်ကကြည့်ကြတယ်။ကုန်းဘော်ကိုရောက်တဲ့ခါမှာတော့ယရနာမြကျုံနဲ့တကွစံတော်လေးစုကိုတပင်ဝါပတိတာကျမှတွေ့ရှိခဲ့ရပြီးဖောင်ဘော်ကိုပင့်ခဲ့ပြီးနောက်စံတော်လေးစုဆံပယ်ဖို့အတွက်မြင့်မြရာကုန်းကိုရှာခဲ့ကြပါတယ်။အခုရွှေစံတော်ဘုရားတရားသူတတနာကုန်းကိုကုန်းတဲ့ရှာဖွေတွေ့ရှိသွားခဲ့ကြပြီးအဲ့ဒီကုန်းဘော်မှာပဲယရနာမြကျုံနဲ့တကွစံတော်လေးစုကိုရွှေအုပ်ခွနဲ့ချက်ရန်ဌာပနာကစီတီတက်ခဲ့တာဒနာနဲ့တရားတစ်ခုနဲ့မှတို့တပောင်မင်းစီနန်းတက်ချိန်မှာတော့တုတ်တဒနာဂုံပေါ်မှာဖရာသခင်ရဲ့စံတော်လေးစုထပနာကဇေဒီတီထားကြောင်းကြားတော်မူပြီးတုတ်တဒနာဂုံကိုရှာဖွေစေခဲ့ပါတယ်။ချုံနဲ့ပိတ်ပေါင်းတို့နဲ့ထူထက်ဖုံးအုပ်ကြီးရဲ့ဇေဒီတော်ကိုဖူးတွေ့ရချိန်မှာတော့အတောင်80ခန်းရှိတဲ့ဓာတ်တော်တိုက်တကားနေရန်ကိုဖွင့်လိုက်တော်မူပြီးလူအင်အား3ကဆက်လက်တူပေါ်ခဲ့ကြရာရှေးဖရာသုံးစုရဲ့ပရိဘောဂထက်ရာရွှေချောင်းဆောင်သုံးခုနဲ့ဝရမဖရာရှင်စံတော်လေးစုကိုဖူးတွေ့ရပါတယ်။အဲ့နော်တို့တပောင်မင်းကြီးမှဇေယီတော်ကိုသာသနာနှစ်126ကိုတပောင်းလာခြင်းရှိရနေမှာစတင်တည်တော်မူခဲ့ရ။နောက်ပြီးကျော်ရှိရနေမှာအပိသက်ပြည့်စည်တော်မူခဲ့ပါတယ်။အစ္စိကဖလိကကုံသေးညီနောင်တို့ရွှေအုပ်ရမှာလေစုတောင်းပြေဖရာကိုတော်တဒံရုတ်တုတော်နှစ်စုကိုဂူမုတ်လောက်ကတည်တော်မူခဲ့ပါတယ်။တက္ကရီ450ပြည့်နေမှာဗကံပြည်အလောင်းစီသူမင်းမှဇေယီတော်ကိုထက်မှန်ပြုပြင်တည်ထားတော်မူပြန်ပါတယ်။အဲ့နော်ပြင်းမင်းမျက်နှာရှည်လက်ထက်ဇေယီတော်ကိုတန်တော်28တောင်နှစ်မိုက်ထိတက်မှန်ပွားကတည်တော်မူပြီးရွှေတီကိုစင်းထိတင်တော်မူပြန်ပါတယ်။အဲ့နောက်သားတော်မျက်နှာပုံမင်းလက်ထက်ဇေယီတော်ရဲ့အရှိတောင်တောင်ကအခြေသာခံပြီးအနောက်မြောင်တောင်ရှိကြောက်ကကြီးလာတာကြောင့်မခိုင်ဘူးလို့ဆိုပြီးဂုံးတော်ကိုမူးမတ်တွေနဲ့တိုင်မင်ကအကျဲချက်ခဲ့ပါတယ်။ဇေယီကိုအရှိတောင်တောင်အင်္ဂါရက်မှထားကအမြင့်တန်တော်58တောင်ဇေဒီယံ30ပါဇီးကုံဇေယီတော်ကြီးကိုတည်တော်မူခဲ့ပါတယ်။ရွှေတီကိုစင်းမြတ်တီအောင်လျှက်တော်ဖူးတင်တော်မူထားတာကြောင့်မြတ်တီတင်ဖျားလို့နှောင်းလူတို့မှခေါ်သမုတ်တော်မူခဲ့ကြပါတယ်။ဒီလိုနဲ့ပဲရွှေစံတော်ဖျားကိုဘယင်ဆိုးမင်းနဲ့မြို့ဆောင်အဆက်ဆက်ပြုပြင်ထပ်ပွားတည်ထားခဲ့ကြရမှာအခုလိုအခြေအနေကိုရောက်ရှိကြပဲဖြစ်ပါတယ်။အင်းဝါကေရောက်မှာတော့မြမသမိုင်းရဲ့အရေးပါတဲ့ဖြစ်ရက်တစ်ခုဟာလေးစုတက်ပြောရွှေစံတော်စေတော်ရှင်မြင်တော်ပေါ်ဖြစ်ပေါ်ခဲ့တာပါ။ဒီဖြစ်ရက်ကတော့တခြားတော့မဟုတ်ပါဘူး။အင်းဝါဘယင်မင်းကောင်နဲ့မောဘယင်ဂျာစာဒေးဗစ်တို့ဟာတက္ကရီ969ခုနှစ်မှာဒေတော်မြတ်ကြီးရင်မြင့်တော်ပေါ်မှာပဲတစ္ဆာပြူကနေကျင်းရယူခဲ့ကြတာပဲဖြစ်ပါတယ်။မြမမင်းအဆက်ဆက်တို့ကဇေယီတော်ကြီးကိုကိုးကွယ်ခဲ့ကြဖြစ်ပြီးတော့
Piu Pien Mo Dwe, Loa Mure Gule Piu Pien Ke Zha Baare. Tagare Liya Lise Ngagune, Edi, Tathang Shise Tungune Ma, Pagay Mishin Jansita Meji Ma, Zeyido Zigo Pumyo Gabina, Mimiye Pua Pisse Ne, Zeyido Zye Tamay Zengo Mumba Dago Atombyu Ga, Changsa Yito Gabio, Zeyido Mye Zye Ale Pisse Yen, Tanimli Tama Saitu Tha Ke Baare. Ari Changsa Go Gukhe Yau Ma Ro, Yinje Mu Hunzi Thana Ma, Changsa Dai Sao Lo Ga Teng Teng Tha Shi Baare. Tagare Tantia Dase Chagune, Taburien Labi Jo Saniyen Ni Ma Ro, Alamme Diya Jiha, Pimyo Go Mono Lette Ma, Aamien Soa Teng Pai Nangge Baare. Alamme Diya Jiha, Aini Nani Ma Be, Zeyido Mye Shimien Dobo Go Chaya Bi, Zeyido Ji Go Pumyo Gaya. Shui Sano Zeyido Mye Ji Ma, Mimiye Kutu Do Shui Thi Do Go, Ten Lu Lure Kutu Sana Pipo La Gaya Jang. Tagare Tantia Dase Chagune, Tabang Labi Ni Ma Be, Chakhe Mo Biyinu Ten Lu Gaya Thi Do Go Mphe Sha Be, Yama Thiro Gu Senga Tenu Ke Baare. Da Chang Leesu Dabyo Shri Sano Seido Mya Ji Ma Thiro Nasengu Shini Jengu Thu Cha Zwa Mya Dwi Niya Jeng Phya Baare. Agu Lo Thiro Naseng Shini Jeng Shri Sano Seido Mya Ji Ye Thu Cha Jepe Phya Baare. Ahi Thiro Nasengu Pongsan Piu Ga Bimyo Ngun Jene Aniba Myo Ne Dwi Ma Le Lidi Batu Rigu Tita Gu Gwe Jaya Thiro Naseng Piu Lo Ga Ten Lu Puzo Jare Asen La Diya Phya Bo Ke Baare. Khe Sa Sa Si Shien Shinu Pitu Mya Ru Ha Shui Sano Seido Mya Ji, Yishi Tita Naang Piu Pien Mo Dwe. Luwate Kha Dai Ma Tata Diya Thet Dan Swa Piu Pien Mo Men Ke Cha Baare. Yama Takari Thang Tuan Chau Se Tong Gu Ne, Taku La Zen Taye, Sa Tong Ye Lila Na Thang Na Gu Ne, Sani Ni Nyan Ni Li Naai Sanga Mini Che Ma Ro, Tani Thang Ma Yau Diye Li Pien Taik Kai Kaya, Shui Sano Seido Mya Ji Ye Thiro Ha, Yau Yin Pya Si Toa Ke Cha Baare. Shien Shinu Pitu Mya Ru Ma, Thang Tuan Chau Se Le Gu Ne, Tarin Cho La Bi Ne, Nasat Diye Se La Na Thang Na Gu Ne, Tanila ni ma be, shui zin shui ta ati piye shui ti ro, ngam miyan na ro, sen bu ro ro gu ati tepan piyane tenu puzo ke za baare. Le su da piyo shui sa no zi do miya zi gu, ngani da zi shui di ngan no sa ke le shi baare. Nataan cha gu ni shui di ngan ka lu zi mu ma ro, lo no bi shui di ngan ka lu zi me piya baare. Gu ka ma li le su da piyo shui sa no zi do miya zi ha, tu ta ta na tang gong do ta ma, shui tang zi pa ma shui yang tong wing wing ni, ta pe zwa ti shi liya shi piyo, piya ma na lu. Tong bong turu ye puzo tu gu kanyuruwa mu liye shini baare shi. Asong di tishu bhi ke zalu alungu jesu te maare shi.